အားလုံးပဲမင်္ဂလာပါကျွန်တော်တကယ်ချင်းတို့ရေကျွန်တော်ဒီနေ့မှာကျွန်တော်တကယ်ချင်းတွေကိုတရသည်အစိမ့်တနက်လုံးလေးပြောပြသွားမှာဖြစ်ပါတယ်ခင်ဗျာဒီနေ့လေးကကျွန်တော်ကတရသည်ကိုနေပူမလန်းပဲနဲ့ဒါတိုင်းနေပြီးတော့အချင်းလှုပ်တဲ့နီလန်းလေးပါခင်ဗျာဒီတရသည်တနက်လေးကအရန်မချင်ပဲဖန်ဖန်လေးနဲ့စားလို့အရန်ကောင်းတဲ့တရသည်တနက်လေးပါခင်ဗျာတရသည်တနက်လှုပ်ဖို့အတွက်ပထမဦးစွာတရသည်များကိုရေးဆေးထားပါခင်ဗျာကျွန်တော်ကအရွယ်စားတူတဲ့တရသည်လေးလုံးခန့်အသုံးပြုပါမယ်ခင်ဗျာပြီးရင်ထောင်းထားတဲ့ကျက်သွန်းပြူစပွဲတင်စတဲ့သုံးခန့်ကျက်သွန်းပြူထောင်းနေရမှာကျက်သွန်းပြူဥကိုအသုံးပြုနိုင်ပါတယ်ခင်ဗျာပြီးရင်မုံညင်းစေးစပွဲတင်စတဲ့သုံးခန့်ဆေးရအစေးစပွဲတင်စတဲ့သုံးခန့်ဆမုံစပါးစပွဲတင်စတဲ့သုံးခန့်ပြီးရင်ပဲနတာစေးစပွဲတင်စတဲ့သုံးခန့်သာစပွဲတင်စုံအမောက်တစုံခံဆန်ဝဲမုံစပွဲတင်စုံတဝက်ခံငယုတ်တီအယောင်တင်မုံစပွဲတင်စုံတစုံခွဲခံတရသည့်အချင်းတရာတွင်စားကောင်းစီရန်နှင့်ကြာရှည်အထားခံစီရန်အတွက်ကျွန်တော်ကမုံညင်းစီကိုအသုံးပြုထားပါတယ်ခင်ဗျာတရသည့်များကိုကိုချဲနှစ်သက်တလို့လေးတောင်းအရွယ်တော့မဟုတ်အရှိလေးများလိဖြတ်ပေးပါခင်ဗျာအခုချိန်နယူးဇီလန်နိုင်ငံမှာတရသည့်အစိမ်းရဖို့အရန်ခက်ခဲတဲ့အတွက်ကျွန်တော်ကရတဲ့တရသည့်ကိုအသုံးပြုထားပါတယ်ခင်ဗျာထို့နောက်တရသည့်များကိုပကံလုံးတစ်လုံးတည်းသို့ပြောင်းထည့်ပေးပါစမုံစပါးဇီရာစေးဖဲနတာစေးတို့ကိုအုတ်တစ်လုံးတွင်ထည့်ပြီးအနံ့မွေးသည့်အထိအပူပေးပါခင်ဗျာအပူပေးသည့်အခါမှာအထူးသတိပြုရမှာမိလုံးဝမပြင်းပါစေနဲ့ခင်ဗျာထို့နောက်ဘလန်ဒါအတွင်းမညက်တညက်ထည့်ကြိတ်ပါခင်ဗျာလုံးဝညက်သွားအောင်လည်းကြိတ်ပေးနိုင်ပါသည်အစေးလိုက်စားကျင်သူများအနေနဲ့မကြိတ်ပေးလည်းရပါသည်ခင်ဗျာထို့နောက်မုံညင်းစေးအမဲကိုတည်တန့်အပူပေးပါခင်ဗျာထို့နောက်ပကံလုံးတဲသို့မြုပ်သည့်အမောင်းစနွေမောင်စာချိတ်ထားပြီးသားမဆလာများကိုထည့်ပေးပါအိန္ဒိယမှာတရသည့်ကိုစားနေနေပြီးနေပူလန်ကအချောက်အနေနဲ့တရသည့်တနက်လှုပ်လို့လည်းရပါတယ်ခင်ဗျာလော်ထားပြီးသားမုံညင်းစီကိုလည်းထည့်ပေးပါမုံညင်းစီကိုကျွန်တော်က125အမယ်ခန်းအသုံးပြုထားပါတယ်ခင်ဗျာ125အမယ်မတည်ဘူးဆိုရင်စံချိန်ခွက်ဖြည့်တစ်ခွနီးနီးချိန်ထည့်ပေးပါထို့နောက်ကျက်သွန်ပြူကိုထည့်ပေးပါခင်ဗျာကျက်သွန်ပြူခိုက်စားခြင်းသူများအနေဖြင့်အမွာလိုက်ထည့်ပေးနိုင်ပါသည်ထို့နောက်အလုံးကိုတမအောင်ရုံးမွေပေးပါထို့နောက်ပလင်းထဲသို့ထည့်ပြီးဖိသိပ်ပေးပါထို့နောက်ပလင်းဖုံးကိုလေးလုံးအောင်ပိတ်ပေးပါထို့နောက်48နိုင်မှတပတ်ကြာပြီဆိုရင်တရသည့်တနက်ကိုစပြီးတုံးဆောင်နိုင်ပါပြီအခုမြင်ရတဲ့တရသည့်တနက်ကတပတ်ကြာပြီးတဲ့အနေထားပါခင်ဗျာအနံ့မွေးပြီးတော့စားလို့အရန်ကောင်းလာပါတယ်ကဲအခုလို့လောက်ရတာလွယ်ကူပြီးစားလို့အရန်ကောင်းလာတဲ့တရသည့်တနက်ကိုအိမ်မှာအလုပ်စားကြည့်ကြပါခင်ဗျာကျွန်တော်တကယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခါပြန်ဆုံတွေ့ကြမယ်နော်အားလုံးပဲတတန်း